โอเคရှင်းမှာကျွန်တော်ဒီဆော့တာတော်တော်ဟုတ်နေပြီဒါပေမဲ့ကျွန်တော်ကပုံရိုဒီမှာ image list မှာတိုက်ရိုက်ဖော်ပြနေတာမဟုတ်ဘူး image list ကနေသူ့ရဲ့ dummy ဖြစ်တယ်ကျွန်တော်က mg content မှာဖော်ပြနေတာအဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်ကအဲ့ဒီနေရာမှာကျွန်တော်ကတ်လေးနေရာမှာအာအပြောင်းလဲချက်လုပ်လိုက်မယ်ဘာအပြောင်းလဲလုပ်မှာလဲဆိုတော့ကျွန်တော်ဒီနေရာလာပြီးတော့ mg mg တော့မပြောဘူးကျွန်တော်ရဲ့ကောင်ကဘာလဲ image list ကbm image bn image လေးကိုဒီကနေလန်ခေါ်မယ်အစောကတက်ပုံထဲနေရမှာနော် bn image လေးကိုလန်ခေါ်မယ်ပြီးတော့၎င်း bn image လေးထဲကိုမှကျွန်တော်တို့ကဘာလန်ပို့ပေးလိုက်မလဲဆိုတော့ image ရေပို့ပေးလိုက်မယ် image bn equal ဆိုပြီးတော့ဘယ်က image လဲဆိုရင် equal ဆိုတော့ကျွန်တော်က img image လို့လန်ပို့ပေးမယ်အဲ့တော့ဒီ image ကဘယ်ရမှာအောင်ကျွန်တော်တစ်ချက်ကြည့်လိုက်ရင်အပေါ်မှာ image ရှိပြီးတာအဲ့ဒီ image တစ်ခုလုံးကိုကျွန်တော်ကလန်ပြီးလန်ပို့မှာဘယ်ကိုလဲ bn image ကိုအဲ့တော့ bn image ကိုကျွန်တော်တို့တွေ့လာကြည့်ကြအောင် gallery တွေက image list တွေက bn image.ts ကိုဒီမှာဘာမှမရှိသေးဘူးခုကပြီးတော့တန်ဖို့လှမ်းဖမ်းဖို့အတွက်ကျွန်တော် import လမ်းယူပါမယ်ပြီးရင်ဘာလို့လဲဟိုမှာလဲဆိုတော့ image ကိုလမ်းယူမှာ data type က image data type နဲ့ဟုတ်ပြီနော် input ကိုကျွန်တော်တစ်ချက် import လုပ်ပေးတာအဲ့လိုပဲ image ကိုလည်းတစ်ချက် import လုပ်ပေးတာဒါပေမဲ့ angular ဒီ id ရဲ့နည်းနည်းကြောင်းတယ်သူက double count နဲ့ထည့်ပြီးကျွန်တော်အမှားပြရတယ် single count နဲ့ပြောင်းထည့်ပြီးလိုက်ပဲအဲ့တော့ image ရလာပြီဒီဘက်ကလှမ်းပို့ပေးတဲ့ image ပေါ့ကျွန်တော်လက်ခံပြီးွားပြီဟုတ်တယ်မလားလက်ခံပြီးွားရအောင် image ကိုဒီမှာလာပေါ်ပြဖို့လို့ပြောပါလေ image component.html မှာဒီမှာလာပေါ်ပြရမယ်အဲ့တော့ကျွန်တော်ဘာမှပေါ်ပြရတယ်ဘာမှခက်ခဲလို့ဆရာမလို့ image လေးတစ်ခုပဲရေးချဘာလို့လဲဆိုတော့ဘိုးဘွားကျွန်တော်ရလာမယ် image လေးကိုပြလိုက် image ဆိုဒီ style နဲ့ရေးလဲရအောင်နော်ကျွန်တော်လာပြီးတော့ src equal ဘယ်ကနေလဲ image ကနေရလာတဲ့ dot ဆိုပြီးတော့ template ကိုတစ်ချက်ပေါ်ပြမယ်လို့ပြောလိုက်အဲ့တော့ကျွန်တော်က image ကရလာတဲ့ template ဆိုတော့ပေကောင်ဖြစ်မလဲအချက်ကြည့်တိုင်းပဲဒီရဲ့ image ကရလာတဲ့ဒီက image model လေး image model မှာကျွန်တော်ကကြိုက်တဲ့ swell လို့ရတဲ့ id title description big img template ကြိုက်တာယူလို့ရတယ်အခုကျွန်တော်ကဘာကိုယူလိုက်တာလဲအကောင် image share မှာ template ကိုယူချလိုက်တယ်အဲ့တော့မှ live တစ်ချက်ပြင်ချင်းပုံသားကပုံမှန်ပဲဘာမှပြဿနာမရှိဘူးနည်းနည်းတော့ကျွန်တော်ပုံတွေကခြံသွားတယ်လို့ဖြစ်သွားတာအဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော် img flow ကိုမတုံလို့ class မှာ img flow ကိုကျွန်တော်တစ်ချက်ပြင်တုံထားလို့ပြင်ကြည့်နိုင်မယ်Okay, ကျောင်းပြောနေတာမဖြစ်လာဘူး။ဘလောက်စိတ်ဆူအောင်လဲ။ Clutch မှာ IMG FNUID flute. That should be all right, but I don't know why giving me that shit. Okay. အဲ့တော့ IMG ကအလုံးမဖြစ်ဘူးပေါ့။ဘာလို့လုံးမဖြစ်လဲဆိုတော့ကျွန်တော်တို့ချက်ကြည့်လိုက်မယ်။ Clutch ထဲမှာ image that should be all right.image html ကျော် class img flow ကိုတုံးထားတယ် xrc မှာ image template ကိုယူထားတယ်အလုပ်တော့လုပ်တယ်ကျွန်တော်တို့တက်ပုံကအပြည့်မပေါ်ဘူးဖြစ်နေနော် plot စိတ်နာဖို့ကောင်းထားလဲ plot စိတ်နာဖို့ကောင်းထားလဲဆိုတော့ကျွန်တော်ဒီမှာလဲလာပြီးတော့ next ချင်းချင်းလေးလုပ်လိုက်မယ်ဒီမှာလဲလာပြီး img flow class လေးကိုတော့တွက်ထည့်ထည့်လိုက်မယ်အချင်းတွေဘယ်လိုဖြုတ်ရမလဲဟွန်းအဲ့တော့ကတန်းထားလိုက်မှာကျွန်တော်ခဏနော်ကျတော့ဆိုရတာမှာကျွန်တော်ဆက်လုပ်ရမယ့်လုပ်ငန်းလေးပြတ်မှာဆိုတော့3မိနစ်ကြည့်ပြီးတော့နောက်အဲ့တော့နံပါတ်1ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ image လေးရလာပြီ image list တွေလည်းအားလုံးအလုပ်လုပ်ပြီနော်အဲ့တော့အခုကျွန်တော်ဟိုဘာလုပ်တော့မလဲဆိုတော့ image တစ်ခုချင်းစီကိုနှိမ့်လိုက်ရင်၎င်း image တစ်ခုချင်းစီရဲ့ slug image ကိုကျွန်တော်ပေါ်ပြပေးမယ်ဒီပေါ်လေးမှာကျွန်တော်တို့ချက်ပေါ်ပြပေးခဲ့တယ်ဟုတ်ပြီနော်အဲ့တော့ image တစ်ခုချင်းစီကိုနှိမ့်လိုက်ရင်ဆိုတော့နှိမ့်တာအားလုံးဒီမှာပဲဖြစ်မှာလေနော်အဲ့တော့နှိမ့်လိုက်ရဆိုတော့ကျွန်တော်စပြီးတော့ဒီမှာလာကြည့်တော့မယ်ဒီ image တစ်ခုချင်းစီကို click နှိမ့်လိုက်ရပေါ့ click နှိမ့်လိုက်ရဆိုတော့ကျွန်တော်ကအဲ့ဒီ on click ဆိုတဲ့ function နဲ့ comment crick click function တော့မဟုတ်ဘူးပါလဲကျွန်တော်က image တစ်ခုချင်းစီကိုနှိမ့်လိုက်ရင်ဒီဘော div မှာကျွန်တော်ယူလိုက်မယ် image တစ်ခုချင်းစီကိုနှိမ့်လိုက်ရဆိုတော့ကျွန်တော်ဒီမှာ click နဲ့ comment ပြီးရင်နှိမ့်လိုက်တာ image ကိုရွေးချယ်လိုက်တာပဲအဲ့တော့ select ed selected selected image ဆိုမှတ်တာကိုခေါ်လိုက်မယ် select selected image ဆိုမှတ်တာ okay အဲ့တော့ selected image ဆိုမှတ်တာမှာကျွန်တော်ဘာဘာထည့်ပေးလိုက်မလဲဆိုတော့ဒီ image model ပါ reach ခံလိုက်ရတဲ့အနှိပ်ခံလိုက်ရတဲ့ image model ပါထည့်ပေးလိုက်နော် long image ကိုမှကျွန်တော်ဒီဘက်ကနေ selected image ကနေလာပြန်ဖမ်းမယ်သူကတော့ image တစ်ခုဖြစ်တဲ့ type က image တိုင်းတယ်ဟုတ်ပြီနော်ပြီးမှကျွန်တော်ကဘာလုပ်ပေးလိုက်မလဲအပေါ်မှာကျွန်တော် variable တစ်ခုတည်ဆောင်မယ် sel select ဒီ selected image ဆိုတဲ့ variable ဒီ data type ကတော့ image ဒီ data type ပဲနော် okay what then ပြီးမှကျွန်တော်ဒီ selected image ကို dis.selected image equal image ဆိုပြီးချက်လာပြီး assign လုပ်တာမဟုတ်ဆိုသိချင်ကျွန်တော် console.log မှာ dis.selected image ကိုကျွန်တော်ဖြည့်လာထုတ်ကြည့်လို့ရတယ်ဘလို့ပုံစံပေါက်သွားလဲသိအောင်လို့နော်ဒီအောက်မှာကျွန်တော်နည်းနည်းလေးခြားလိုက်မယ်ဒီကောင်ဘာဖြစ်လို့ဒီပုံစံလာလုံးတော့
โอเคยาเนาะအဲ့တော့ကျွန်တော်မှာလာပြီး refresh လုပ်လိုက်မယ်လုပ်ပြီးတော့ function after နဲ့တစ်ချက်ကြည့်ကြည့်မယ် image ကို select လုပ်တာနဲ့လောကောင်း object ကိုတိကျပြပြီးတယ်အဲ့ image ကို select လုပ်နံပါတ်5အောက်မှာကျွန်တော်လုပ်ဒီမှာအောက်မှာเนาะပြီးတော့ also set နှစ်ကိုနိုင်လဲ set နှစ်ဆိုပြီးပြပေးလိမ့်မယ်เนาะโอเคအဲ့တော့လောကောင်း selected image ကိုမှကျွန်တော်တခြားနေရာကိုပို့ရမယ်တခြားနေရာဆိုတော့ကျွန်တော်ဘယ်ကိုပို့မလဲအဲ့ဒါကျွန်တော်နောက်တင်ခဲ့တာကြာကျွန်တော်နောက်ထပ် component တစ်ခုတည်ဆောင်မယ်လောကောင်း component ကိုနှံပို့ကြပါမယ်เนาะ